ဂျပန်နိုင်ငံတည်ထောင်သူမျိုးမှာကိုဗစ် -19 ကောက်ကွယ်ထင်းချုံရေးအတွက်အပြင်ထွက်ချိန်မှာနှာခေါင်းစီးမတက်တဲ့သူတွေကိုမြို့နယ်အုပ်ချုပ်ရေးတာဝန်ရှိသူတွေကမေလ27ရက်နေ့ကစပြီးတော့နှာခေါင်းစီးမတက်တဲ့သူတွေကိုစစ်စစ်ဌာနွေ300တောင်စောင့်ခိုင်းတာနှာခေါင်းစီး3ခုပြန်ပေးပြီးအခုဝယ်အခုသက်စနစ်ကိုလော့စောင့်နေတာပါ။ပန်းတရမျိုးအဝယ်ဂိတ်တွေမှာစောင့်ကျက် စစ်စီးတဲ့အခါမှာမေလ23ရက်နေ့နဲ့22ရက်နေ့နှစ်ရက်မှနေနှာခေါင်းစီးမတက်တဲ့သူ62ဦးတွေ့ရှိခဲ့တာပါပြည်သူတွေကိုဗစ်ကာကွယ်ရေးအတွက်နှာခေါင်းစီးတက်တဲ့အလေးအကျင့်ဖြစ်အောင်ဆက်လက်လှုပ်ဆောင်သွားပါပါလို့ပန်းတောမျိုးနယ်တူမျိုးနယ်အုပ်ချုပ်ရေးမှူးဦးစောမျိုးအောင်ကပြောပါတယ်လမ်းမရက်ဒီအသွင်းပန်းတောမျိုးနယ်ကဈေးတွေမှာဈေးရောင်းဈေးဝယ်သူအနေနဲ့နှာခေါင်းစီးတက်ခြင်းရှိမရှိစစ်ဆေးလာရပြည်လို့တောဖို့ရှိတယ်လို့ပန်းတောမျိုးနယ်ကိုဗစ်19ကာကွယ်ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီကလည်းသိရပါတယ်ခင်ဗျာ